မီလူတူတော်မရဲ့စာများစုစည်းမှုကနေကြိုဆိုလိုက်ပါတယ်ရှင်ခတ်တာပွင့်ချိန်2024ခုဩဂုတ်လ9ရက်နေ့မှာဆာကြီးလူတူဦးလာကွယ်လွန်ခဲ့တာ42နှစ်ရှိပါပြီအမိမာရေးခဲ့တဲ့လူတူဦးလာကိုအောင်မေးတဲ့စာလေးတစ်စောင်ပဲဖြစ်ပါတယ်ဒီစာကိုဖတ်ရှုခွင့်ပြုပါရဲ့အမိမာနဲ့သက်ဆိုင်သူများအားလုံးထံမှာခွင့်တောင်းလိုက်ပါတယ်ရှင်ကျွန်မခင်မွန်ဦးလာဆုံးသွားတာဒီနေ့ဩဂုတ်လဆိုရင်14နှစ်ပြည့်ပါတော့မယ်သူ့ကိုမေ့တယ်လို့ကျွန်မအနေနဲ့မရှိပဲမဲ့ခတ်တာတွေပွင့်ပြီဆိုရင်ထူးထူးလဲလဲသူ့ကိုသတိရတယ်ဦးလာကမနဲ့တစ်ချိန်ညတစ်ချိန်ဖျားမှန်မှန်ရှစ်ခိုးတဲ့သူပါသူနဲ့ကျွန်မအိမ်အောင်ကြလို့သူမန္တလေးပြောင်းလာတဲ့အခါမှာတော့သူတည်ယူရွှေ့ပြောင်းလာတဲ့ပစ္စည်းတွေကဖះចောင်းဆောင်ကလေးတစ်ခုတည်းမှာဒက္ခိဏတာကစင်းတူကလေးတစုပါလာပါတယ်။သူကဒီစင်းတူကလေးကသူ့ကိုစံကပိဦးထွန်းရင်ရဲ့အကိုဦးလေးကြီးလို့အများကခေါ်တဲ့ဦးတင်ပွားကကိုလာကိုကွယ်ဖို့ဆိုပြီးပေးထားတာတဲ့။သူမန္တလေးကိုပြောင်းရတာကကြီးပွားရေးမဂ္ဂဇင်းတစ်ဖက်နဲ့မို့အကုန်မပြောင်းနိုင်သေးပဲရန်ကုန်နေလိုက်မန္တလေးနေလိုက်ဖြစ်နေတော့သူနဲ့အတူမန္တလေးလိုက်ပြောင်းလာတဲ့သူ့တပည့်ကိုကန်ရှင်ကိုဦးလာကသူ့ဖះစွန့်တော်မပြတ်ကပ်ဖို့တာဝန်ပေးလိုက်တဲ့။သူဖះမမှန်ရှစ်ကိုတဲ့အလေးကလည်းသူနဲ့ကျမအိမ်အောင်မကြခင်လူပြိုဘွားကလေးကဖြစ်တယ်လို့အကြီးစရာဦးအောင်လင်ကပြောပါတယ်။ရန်ကုန်မှာနေကြတော့နနက်တိုင်းမောဟင်းကားစားရအောင်ပကြီးစရာဦးအောင်လင်နဲ့ဆရာဇဝေနကိုသိန်းတို့ကကြည်ဝါရေးတိုက်ကိုလာစီလာကြရောတဲ့။လာရင်ကိုလာကဖះရှေကိုလို့မပြီးသေးဘူး။အဲ့ဒီတော့သူပြီးတဲ့အထိအောင့်ဤဆောင်ပြီးမှမောက်ဟင်ကစားကြရတဲ့။ကျမတို့မန္တလေးမှာနေကြတော့လဲရေနာသုံးပါးကိုကန်းဆိုင်တာကကျမထက်လေးနဲ့လေတော့သူစိတ်ချမ်းသာအောင်ဖះစင်မှာပန်းလှလှပါပါလန်းလန်းဆန်းဆန်းရှိအောင်ကျမကဂယုဆိုင်ပါတယ်။ဖះပန်းတွေတိတ်လှနေတဲ့အခါဆိုရင်ကောင်းနေကွာစိတ်ချမ်းသာတယ်လို့သူကပြောတတ်ပါတယ်။ဒါပေမဲ့ဘာပန်းတင်မှာဘာပန်းမတင်မှာနဲ့လို့ပြောလို့မရှိပါဘူး။အဲခက်တာဝင်းကိုပန်းတဲ့ကောင်းပေါ်မှာပဲဖြစ်ဖြစ်ပြင်လိုက်ရင်တော့ခက်တာဝင်းဖျားတင်กว่าတဲ့လေ။သူကခက်တာဝင်းလို့ပဲခေါ်တယ်ခက်တာဘန်းလို့မခေါ်ဘူး။ကျမကိုလည်းအဲ့ဒီလိုပဲအခေါ်ခိုင်းတယ်။ခက်တာဝင်းကကျမတို့စီမှာမတ်လကုန်ဧပြီလဆန်းဆိုရင်ပေါ်ပါပြီ။ကျမသမီးကခက်တာဥတွေရှာလာပြီးအိမ်ကပန်းအိုးတွေထဲမှာစိုက်ထားတော့လဲရေလောင်းပေးပြီးနေပူတဲ့နေရာမှာရှိတဲ့ပန်းအိုးတွေကဥကမတ်လဆန်းနေဆိုဖူးကြီးတွေဘွားကနေဥတွေကထွက်လာပြီးရက်ပိုင်းတွင်းမှာပွင့်တော့တာပဲ။မင်းမျိုးပြင်ဥတွေကပန်းအောင်ခက်တာဝင်နေအများကြီးလာတာပဲ။အဲ့ဒီခက်တာတွေကတခိုင်မှာအပွင့်လေးပွင့်ပွင့်လို့သူ့ကိုတချို့ကလေးကျွန်းဆက်ကြတဲ့တချို့ကလေးပွင့်တခိုင်နဲ့အဲ့ဒီခက်တာပွင့်တွေကစိုက်ရတာမဟုတ်ပဲအလေးကျပေါက်တာတွေကိုခူးပြီးရောင်းတာမျိုးဈေးလဲပေါ်ပါတယ်ခက်တာပွင့်အနည်းရဲရဲကြီးတွေဖြူကြီးတွေအကြားကြီးတွေကတော့လူစိုက်တဲ့ခက်တာပန်းတွေမျိုးဈေးလဲကြီးတယ်ဖျားပန်းဦးမှာလည်းပန်းရောင်မျိုးထက်ပိုပြီးရက်ထားခံတယ်သူကအပွင့်ကြီးတွေလည်းကြီးတယ်လေပြီးခဲ့တဲ့50နဲ့ကတော့အစ်တလီလီလို့ခေါ်တဲ့အင်္ဂလိပ်လို့ခေါ်တဲ့အဖြူပွင့်ကြီးတွေပေါ်လာပြန်တယ်။ကျမတို့စီကိုမိုးကုတ်ကလာတာဖြစ်လို့ကျမတို့ပန်းတယ်တွေကမိုးကုတ်ခတ်တာလို့ခေါ်ကြတယ်။သူကအပွင့်ကတော့ခတ်တာပွင့်ပုံစံပါပဲ။ဒါပေမဲ့အယိုးတွေအရွက်တွေကရှည်ပြီးတော့မှခတ်တာတွေနဲ့မတူလှဘူး။သူကပန်းထိုးထားရင်အပွင့်ရောအဖူရောအငုံရောတပြေပြေချင်းပန်းအိုးထဲမှာပဲပွင့်လိုက်လာတာမို့ပူပြင်းတဲ့မန္တလေးမှာတောင်ဆက်လင်းကားရဲ့ထိုးခံနဲ့ဒါကြောင့်ဒီခတ်တာပွင့်ကြီးတွေဖျားအိုးမှာထိုးရတာလန်းနေတာကြာကြာတွေ့ရတော့ဖះရှိကိုရင်လဲဥလာကိုတတိယရရတယ်။ဥလာကခက်တာပန်းလို့မခေါ်ပါနဲ့ကွခက်တာပွင့်လို့ခေါ်လို့ကျမကိုပြောတော့ဘာလို့လဲလို့မေးတော့ဒီပွင့်ဖះတင်တော့ခက်ထားတာတွေပွင့်လာပါစေလို့ဆုတောင်းလို့ကောင်းတယ်လေ။ဟောဥလာငယ်ကကျွမ်းတယ်ခင်မွန်းတယ်ရဲ့ခုနေများသူနဲ့ကျမဆက်သွယ်လို့ရသေးတယ်ဆက်သွယ်နိုင်တယ်ဆိုရင်ဖြင့်ဖေကြီးရေဖေကြီးမရှိတော့ပင်မဲ့ခက်တာပွင့်တွေကိုကျမမပြတ်ဖះတင်ပါတယ်။ခုလဲဖះတင်တော့ဆုတောင်းတော့မှပဲလို့ပြောချင်လာပါတယ်။မေလူတို့တော်မရဲ့ဆောင်းပါးတွေကိုဆက်လက်တင်ပြပါအောင်မယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ကျမတူတာပါ။